အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အခုတခါဆက်လက်နားဆင်ရမှာကတော့ဗုဒ္ဓသာသမီများအတွက်ဟောဇန်ကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့ဗုဒ္ဓဟူသားသမီးမိတ်ဆွေများအတွက်စက်တင်ဘာလတလတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာအလွန်အားရချင်တတ်ဖို့ကောင်းပါတယ်မိတ်ဆွေနေနဲ့ကိုရှောက်နိုင်ရှောက်နိုင်တယ်လို့ခကြီးပေါ့မယ်ဂိမ်းကိုရောက်လာပါပြီအားကြောင့်တို့ပြီးတော့မရဘူးပေါ့ဗျာနော်ရေကန်နဲ့ကြာတဲ့ဆိုတာမျိုးတော့မရဘူးပေါ့ကိုဘက်ကစူးစမ်းရရှိတာတော့စူးစမ်းရမှာပဲအထောက်ရရှိတာကတော့အထောက်ရမှာပဲအဲ့တော့ကန်ကြမ်းမရွှေမွေးမွေးမွေးတော့ယူရပြီကိုကငှတို့ကြီးထိုင်နေမယ်အိတ်နေမယ်ဆိုရင်တော့အဲ့ဒီမွေးရတာလာဟာတာပြတ်သွားမှာပါပဲအကြောင်ကညမရွှေမုံမွေရွာကြီးမှာကိုဘက်ကစူးစမ်းပြီးတော့ရေခံပါအင်းအားလေးစိုက်ထုတ်ပါနော်ကံကောင်းပြီဆိုတာပင်မန်းမှုပြောတာနဲ့အတူတူပါပဲလူတယောက်ကံကောင်းပြီဆိုတာပင်မန်းမေတော့လို့ပြောတာပဲအဲ့တော့ဟာအလုပ်ရပြီကံကောင်းလို့အလုပ်ရတယ်အဲ့အလုပ်ရတဲ့အလုပ်ဒီလောက်ရတော့မှာပေါ့နော်ကံကောင်းလို့ဈေးတွေရောက်ကောင်းတယ်အဲ့ရောက်တော့ပေါ့နေနေညမယ်နော်အဲ့တော့ကံကောင်းနေဆိုတာတစ်ဖက်ကပင်မန်းမီလို့ပြောလိုက်တာပါပဲဒါပေမဲ့ပျော်စရာကြီးဖြစ်မှာပါပင်မန်းတို့ကြီးနတ်မှာပါနော်အပြိုင်ဆိုင်ကိစ္စတွေပို့ပြီးကောင်းတယ်လုပ်ငန်းပြိုင်ဆိုင်ပြိုင်အကျိနဲ့အယောင်ဝယ်တွေပြိုင်ပြီးတော့လောက်ရမယ့်ကိစ္စဈေးွက်ပြိုင်တဲ့ကိစ္စတွေပိုကောင်းတယ်အဲ့တော့ပစိုးတူတူဝက်ထမိန်တူတူဝက်ကတောင်းကြိုက်ပြီးတော့ဒါပြိုင်ပြီတော့လို့တိုက်တွန်းအားပေးလိုက်ချင်ပါလေဗျငွေကံလဲကောင်းနေမယ်အဲ့ဝင်းနေငွေကလည်းပဲပြန်သုံးကြရည်လဲပေါ်နေမှာဒါမဲ့ပျော်စရာကြီးပါကိုသုံးနေတဲ့ကိစ္စတွေသုံးရမှာလေနော်ငါအလုပ်ကိုဘယ်လိုတိုးချဲ့ချင်တာလို့ဘယ်ပစ္စည်းလေးဝယ်ချင်တာဖြည့်တင်းချင်တာလို့ဆိုတာတွေလုတ်ဖြစ်သွားမှာဟုတ်ဗျအထူးသဖြင့်ခကြီးသွားလိုက်တဲ့ယူပို့ဆောင်ရေးကိစ္စတွေကောင်းတယ်အဝေးပြေပါနဲ့ဆက်သွယ်ချိတ်ဆက်မဲ့ကိစ္စတွေကောင်းတယ်တယ်ယူပို့ဆောင်ရေးကိစ္စတွေကောင်းတယ်အတိအနန်းရေထွက်ကုန်ပစ်တန်တော့တဲ့စသဖြင့်တောက်ကြတဲ့လုပ်ငန်းတွေကောင်းတယ်။ဇကားတို့အသံဟောပြောပို့ချတဲ့လုပ်ငန်းတွေကိုကနေတင်နှန်းပေးတင်နှန်းပြရတဲ့လုပ်ငန်းတွေထူးထူးခြားခြားအောင်မြင်နိုင်ပါတယ်။နောက်ဆွေမျိုးသားချင်းတွေနဲ့ဆိုတာကအဆင်မပြေနေများတတ်တယ်။ဒီကိမျိုးမှကျတော့ဆွေမျိုးတွေနဲ့လှပြီးတော့အဆင်ပြေနေတတ်တယ်နော်။ဆွေမျိုးနဲ့အလုပ်တွဲလုပ်မဲ့ကိစ္စတို့ဘာလို့အစီအစဉ်ရှိရင်လည်းပဲလုပ်ပါဒီကိစ္စကောင်းတယ်။သားသမီးအောက်လင်ငယ်သားအလုပ်သမားကိစ္စတွေဝမ်းသာရတယ်။သူတို့အတွက်ကိုစိတ်ကူးရည်ရွယ်ထားတဲ့ရွေးချက်တွေအောင်မြင်လာတော့အဲ့တာဒီအလုပ်ငယ်သားတွေအောင်မြင်မှုကြီးကြီးမားမားတွေဝမ်းသာစရာတွေကြောင့်ဝကြရတာလို့ဖြစ်တတ်တယ်။နောက်ရွှေတို့ရဲနာပစ္စည်းတို့လက်ဝဲလက်စားကိစ္စတို့ကောင်းတဲ့အတွက်ရွှေဝယ်ခြင်းရောင်းခြင်းစုဆောင်ခြင်းလက်ဝဲရနာလှုပ်ခြင်းဆိုတဲ့ကိစ္စတွေအလုံးကောင်းတယ်။အလှကုန်းတို့အလှပြင်ဆိုင်တို့အမှုပညာအလှပရေးရနဲ့ပတ်သက်တဲ့လုပ်ငန်းတွေဝက်ဝါလေလဲအဲ့ဒီလုပ်ငန်းတွေလည်းအောင်မြင်နိုင်ပါတယ်။ဒါကြောင့်အခုပြောခဲ့တဲ့လုပ်ငန်းတွေနဲ့ပတ်သက်ဆက်နွယ်နေတဲ့မိတ်ဆွေများဆိုရင်တော့ပို့ပြီးတော့အားထက်စူးစမ်းတင်ပါတယ်နော်။စတုကိစ္စတို့စာချုပ်စာတမ်းစင်စရာကိစ္စတို့ကတော့အဆင်မပြေအချက်ငွေတွေဖြစ်ပြီးမှအောင်မြင်တတ်တယ်โอ้ไอ้นูอสอูรุเนียทางเงินกฤษฎีมาแล้วเว้ยอสไบมาตลอดเลยอสไม่ปีอักแกแกเฉิงก็ผิดตัวละเนียทางเงินอสอูกฤษฎีปอเนาะอะลุเนียไอ้เนียกฤษฎีตลอดเลยอัจจะอเดจုံตัดดิโตดกูอ้าแคบี้조사ไล่ปาออมเงินตัวนี่มาเลยเว้ยดีเกมนูมาตริทาเสียกะเมียกฤษฎีโฟงกฤษฎีอมวยกฤษฎีปริบอกะเปเปียงปันปริญบจีบะบุไอ้จาตาบรินากฤษฎีมาอสไม่ปีผิดตัดดิสรดีเกมนูมาเมียกฤษฎีอมวยกฤษฎีไอ้ฟงจองเส้นเนียดาโตฟงเป็ดดาโตเปี่ยวดาโตเอ้อล่ะนี่ดิยูไซปาနောက်အုပ်စုအဖွဲ့အစည်းနဲ့စုပေါင်းလုပ်ရမယ့်ကိစ္စတွေအဆင်မပြေအထင်ကုန်ဖြစ်တတ်တယ်။လူကြီးမိဘဆရာသမားကြီးကဲတို့တွေကိုယ့်ကိုမကောင်းမြင်အထင်မြင်လွဲတတ်တယ်။အိမ်တော်ရှင်များအတွက်အိမ်တော်ကြီးမှာဘုဘက်ဒီဘက်မိတ်ဆွေအပေါင်းအသင်းတွေဆွေမျိုးအတိုင်းဝိုင်းတွေဝင်ရှုပ်လာမှွေလာတဲ့အတွက်အိမ်တော်ကြီးမှာတွေးကွဲစရာကြုံတတ်တယ်ဆိုတာလေးယူဆစေချင်ပါလေ။နေရွယ်သူတွေအတွက်ကတော့ငွေကြီးကိစ္စကိုအကြောင်းပြုပြီးတော့အခြေရေးအထင်ကုန်ဖြစ်တတ်တာလေးသတိပြုပါခင်ဗျာ။ကြည့်ဒီကိန်းမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတိုးတက်အောင်ဆိုရင်တပြေးညုံလေး6ညုံနဲ့ရောင်းဝယ်ပစ္စည်းတွေလုပ်ငန်းသုံးပစ္စည်းတွေကိုရိုက်ပုတ်ပြီးတော့ဆူတောင်းပါကိုယ့်ရကံကောင်းတည်တဲ့ကောင်းအောင်မြင့်တည်တဲ့မြင့်အောင်အထောက်ပံ့ရရှိစေဖို့အတွက်ဆိုရင်တော့မြတ်စွာဘုရားမှာလျှောက်တီးတုတ်ယူတမ်းပြီးတော့ဆူတောင်းပါမိတ်ဆွေပေါင်းသမီးကိုလည်းအလင်းတင်လို့ပေါ့နော်လျှောက်တီးတုတ်တာနာပြုပါကိုယ်လည်းစတိပြပြစားပြီးတော့ဆူတောင်းပါအထူးသဖြင့်အလုံးအရေးကြီးတဲ့ကိစ္စကြီးကြီးမားမားရှိတဲ့နေမျိုးဆိုရင်အဲ့ဒီလျှောက်တီးတုတ်ဆုံးတော့ကတာလို့လှူလာလို့စားတာလို့ပြုလို့စေချင်ပါတယ်ခင်ဗျဒီတစ်လအတွင်းမှာကိုယ့်စီကိုအမဲရောက်အဝယ်စားပြီးလက်ဆောင်ဖြစ်နေဝင်လာရင်မကောင်းပါဘူး။ဟိုကွာကိုအကြောင်းရှိလို့ဝယ်တာချုပ်လာတော့ကိစ္စမရှိဘူးပေါ့နော်။လက်ဆောင်ဖြစ်နေတယောက်ကပေးလို့အမဲရောင်ဝယ်စားဝယ်လာခဲ့ရင်ခိုက်တတ်ပါလေ။အဲ့ဒါလေးထုတ်ပလိုက်စေချင်ပါလေ။ကြက်ဒီကိမျိုးမှာမိမိတို့အညံ့ခိုက်အခက်အခဲများကြုံလာခဲ့တယ်ဆိုရင်အိမ်မှာရှိတဲ့အိုးအဟောင်းတစ်လုံးငါအိုးဖြစ်ဖြစ်ကြီးကြီးတေးတေးအိုးအဟောင်းတစ်လုံးလမ်းမှာဆုံးပလိုက်ပါခင်ဗျာ။ကြက်အဲ့ဒီအစီအမလေးတွေပါပံ့ပိုးခြင်းအဖြစ်ဒီတလတာကိုအောင်မြင်ချောမောစွာဖြတ်တန်းလုပ်နိုင်ကြပါစေ။ဒဏ်ညာဝရိယ3ချက်လုံးအကောင်အောင်လေ。就搬到我们家吧，这。